မင်္ဂလာပါခင်ဗျာ2020ပြည်နှစ်ဖေဖော်ဝါရီလ20ရက်နေ့အတွက်မိုးလေဝသနဲ့ဇလဝေဒသတင်းများကိုမြန်ပြည်တော်မိုးလေဝသနဲ့ဇလဝေဒညွှန်ကြားမှုစီစဉ်မှာထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချင်းချင်းနေမြမဒနေသားတဲ့ဒေသကြီးမှာဖေဖော်ဝါရီလရဲ့ပုံမှန်ပူရှင်အောင်3ဒီဂရီစင်တီဂရိတ်ရိုးနှင်းခဲ့ပြီးစကရဲဒေသကြီးထပ်ပိုင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူရှင်တို့ထက်1ဒီဂရီစင်တီဂရိတ်ပိုခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဖေဖော်ဝါရီလရဲ့ပုံမှန်ပူရှင်ကန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့ညပူချင်းချင်းနယ်များမှာဟာခါမြို့မှာ4ဒီဂရီစင်တီဂရိတ်ဦးတောင်မြို့နဲ့မိုးကုံမြို့တို့မှာ9ဒီဂရီစင်တီဂရိတ်စီဟေဟိုမြို့တီးရီမြို့နဲ့ပြန်ဦးနယ်မြို့တို့မှာ7ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်။ဒီကနေ့နဲ့လေတနအိုက်ခွဲချင်းမွန်းနဝါသာကျိုတို့မှာဖမ်းအောင်ရရှိတဲ့ပုံရမင်္ဂလာပြန်လို့နောက်တစ်ပိုင်းမှာတင်တက်တဲ့ဖြစ်တော်နေပြီကက်ပလီပင်လေးနဲ့ကျန်ဘင်္ဂလားပင်လေးတို့မှာတင်အနေငယ်ဖြစ်တော်နေပါဗျ။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတင်အနေငယ်မှာတင်တက်တဲ့ဖြစ်တော်နေပြီကျန်ဒေသတွေမှာတင်အနေငယ်ဖြစ်တော်နေတာကိုတွေ့ရပါဗျ။ဒီကနေ့မြေပြမိုးလေဝသအခြေအနေပြပုံရတရုတ်နိုင်ငံပေါ်မှာလာတဲ့လေပြားများပုံနာဟာမြန်မာနိုင်ငံရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေကိုတိုးဝင်နေပါဗျ။ခုဆက်လက်ပြီးမင်္ဂလာပင်လိုခြေနေများကိုတင်ပြပါမယ်မင်္ဂလာပင်လိုခြေနေရောမင်္ဂလာပင်လိုနောက်တစ်ပိုင်းမှာတင်တက်တဲ့ဖြစ်တော်နေပြီကက်ပလီပင်လေးပြင်းနဲ့ကျန်မင်္ဂလာပင်လိုတို့မှာတင်အနေငယ်ဖြစ်တော်နေပါတယ်မြမပင်လေးပြင်းမှာလှိုင်းအတန်တန်ရှိပါမယ်လှိုင်းမြင်မှာမြမကဲတဲ့တချို့နဲ့ကဲလွန်ပင်လေးပြင်းတို့မှာငါးပေမှရှစ်ပေခန့်ရှိနိုင်ပါတယ်မနှက်ပြန်နေတဲ့အထိခံမရှိမြနေတာရောစကရနေတာကြီးထပိုင်းကရှင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးအနည်းငယ်ရွာနိုင်ပြီးချင်းပြည်နယ်စကရနေတာကြီးရောက်ပိုင်းမန္တလေးနေတာကြီးရှမ်းပြည်နယ်တောင်ပိုင်းရှေးပိုင်းနဲ့တနင်္သာရနေတာကြီးတို့မှာတိမ်သက်တဲ့ဖြစ်တော်ကရခိုင်ပြည်နယ်မကွေးတိုင်းနေတာကြီးနေပြည်တော်ကယားပြည်နယ်မကွေးတိုင်းနေတာကြီးအီယောင်တိုင်းနေတာကြီးရန်ကုန်တိုင်းနေတာကြီးကယံပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်ကုဆလာဘီမနေ့ပြန်အတွက်ဒိုင်းဒေတာကြီးနဲ့ပြည်နေများရဲ့မြို့ကြီးများလာဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဝေဒခမချက်များကိုတင်ပြပါမယ်ခင်ဗျာနေပြည်တော်နဲ့နေတော်ရိုက်တွင်မနေ့ပြန်တဲ့နေ့ဒီခမန်းချမအများအပြင်တာယာပြီးအနေဆုံးပူရှိမှာ68ဒီဂရီစနီဂရိတ်64ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်ရိုက်တွင်မနေ့ပြန်တဲ့နေ့ဒီခမန်းချမလေးအများအပြင်တာယာပြီးအနေဆုံးပူရှိမှာ20ဒီဂရီစနီဂရိတ်68ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။မ
န္တလေးမြို့နယ်နေတော်အတွဲမနေ့ပြန်နေတဲ့ဒီခမချမတိန်သက်တဲ့ဖြစ်တော်ပြီအနည်းဆုံးဘူရှိမှာ68ဒီဂရီစင်တီဂရိတ်64ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမချက်နေတာတော့စကရိုင်းနေသားကြီးထပ်ပိုင်းနဲ့ကရှန်ပြည်နယ်တို့မှာနေရာကွက်ချမိုးရွာနိုင်ပါတယ်ခင်ဗျာ။